အားလုံးမင်္ဂလာပါကျွန်တော် Chelsea M 08ရဲ့ podcast season နေပြန်လည်ပြီးကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမှာကခေါင်းစဉ်လေးတစ်ခုတော့ကျွန်တော်ရွေးထားတယ်လက်တလောပြီးခဲ့တဲ့တင်းငွေနေနေကကစားခဲ့တဲ့ဒါဘုံမောက်အသင်းနဲ့ပွဲစဉ်မှာ Chelsea အသင်းကဂိုးမရှိအသေးကြပြီးနောက်ပိုင်းမှာကျွန်တော် idea လေးတစ်ခုရလို့ခေါင်းစဉ်လေးတစ်ခုစဉ်းစားမိထားပါတယ်ဒါကတော့ Pochettino ပေါ့နော်ကျွန်တော်လက်ရှိအခုနီးပြဝေဖန်မှုတွေလည်းအများကြီးရှိနေတယ် pressure တွေလည်းအများကြီးပြီးနေတယ်နီးပြ Pochettinoဘလို့ဆက်ပြီးတော့စကန်သွားမယ်ဘလောက်ထိချိန်ပေးရနိုင်ကြီးရှိလဲဒါမှမဟုတ်သူကိုယ်တိုင်ရဲ့သူ့ရဲ့ထိုင်ကိုဘယ်တော့ဖြုတ်သွားမလဲသူကိုယ်တိုင်ပဲဘယ်တော့ပြန်ဖြုတ်ပြီးယူသွားမလဲဆိုတဲ့ပုံစံမျိုးအနေထားမျိုးလေးကိုကျွန်တော်ဒီကညီကိုရင်နဲ့သုံးသပ်ကြည့်အောင်ဗျာဟုတ်ကဲ့ပါကျွန်တော်လည်းအမြင်ချင်းမတူတာရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်ရဲ့ဒါဗီဒီယိုရဲ့ comment အောက်မှာcomment ပေးခဲ့လို့ရပါတယ်ကဲ okay ပထမအဆုံးအနေနဲ့ပြီးခဲ့တဲ့တနင်္ဂနွေနေ့တော့ကျွန်တော်တို့ဘုံမောင်းရဲ့အိမ်ကွင်းမှာဒါ Chelsea သွားပြီးတော့ကစားတယ်။အဲ့ကစားတဲ့ပွဲမှာပဲဂိုးမရှိသေးကြခဲ့။အရင်တွေ့ခဲ့ပြီးတဲ့ကျွန်တော်အရှေ့ရပေါ့ကတ်တွေပြောခဲ့တဲ့ဒုံးက positive တွေတောင်မှပြန်ပြောစရာမရှိတော့လောက်အောင်ကိုတော်တော်လေးစိတ်ပြတ်ဖို့ကောင်းတဲ့ပွဲစဉ်တစ်ပွဲလို့ပြောလို့ရတယ်။ကျွန်တော်ရှေ့ပေါ့ကတ်တွေမှာပြောခဲ့တဲ့ deja vu ဒါလေးကိုတွေ့ဝူးလိုက်တာကွာဆိုပြီးစိတ်ထဲမှာမြင်လို့ဒီပွဲကိုကြည့်နေတယ်ငါတို့လည်းတည်ထားမှုရှုံးမှာပဲကွာဆိုတဲ့စိတ်ဝင်မိပဲတကယ်ပါပဲကျွန်တော်လည်းအတူတူခုဒီဗီဒီယိုကြည့်ရှုနေတဲ့ညီကိုတွေကလည်းဒီလို feeling မျိုးဝင်လိမ့်မယ်လို့လည်းကျွန်တော်မျှော်လင့်မိတယ်အဲ့လိုမျိုးလည်းဖြစ်ကြလိမ့်မယ်လို့ကျွန်တော်ထင်တယ်နောက်တစ်ခုပြောချင်တာကတော့ဒါ pressure တွေပြီးနေတဲ့ Pochettino ကတော့သူ့ရဲ့ကစားပုံအပြောင်းလဲလေးလုပ်လာခဲ့တယ်ဒါ Ben Chilwell ကိုထုတ်ပြီးတော့ပေါ့နော် Levi Colwell ကိုသူကိုယ်တိုင်ရဲရဲဝံ့ဝံ့နဲ့ဒါပဲတောင်မှန်ခံစစ်နေရမှာအထားပြီးတော့အသုံးပြုလာတော်တော်လေးကိုစိတ်ပြတ်ဖို့ကောင်းတဲ့ line up လို့ကျွန်တော်ပြောလို့ရတယ်အားလုံးညီနေကြတဲ့ Modric ကိုတော့မြင်ခဲ့ရမှာပါ Modric quality ကလည်းမဆိုးပါဘူးဗျဒါလက်ရှိတင်း7ယောက်ကစားတဲ့နေရာမှာ rating မဆိုးဘူးလို့ပြောလို့ရတယ်ပေါ့နော် rating အကောင်းဆုံးတော့မဟုတ်ပေမဲ့ဒါ63မိနစ်64မိနစ်လောက်ထိကစားခဲ့ရတဲ့ player တယောက်တော့ rating လေးမဆိုးသလောက်တော့ကောင်းနေသေးတယ်လို့ကျွန်တော်လက်ခံလို့ရတယ်ဒါတော့ဒီပွဲစဉ်ရဲ့အခြေအနေကိုမူတည်ပြီးတော့ပြောချင်တာတွေကတော့အများကြီးပဲ။နီးပြပေါ်ချက်စီနိုဘာဆက်လုံးမှာလဲကျွန်တော်ဒီဗီဒီယိုကိုလုံးလိုက်ရခြင်းအကြောင်းရင်းကတော့ဒါ reason တခုရှိတယ်။အဲ့ဒါဘာလဲဆိုတော့တိတ်မကြခင်အချိန်တွင်းမှာပွဲပြီးသွားတော့ဒါသူ့ရဲ့ interview season လေးပေါ်လာတယ်။ interview season ကိုလည်းမြန်မာလိုဘာသာပြန်သလို Sky Sport တို့ဘာလို့ကနေလဲ English လိုကျွန်တော်တို့ short video လေးတွေနားထောင်လိုက်ရတာကိုဟိုသိကြလိမ့်မယ်ထင်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းနားထောင်လိုက်ရတယ်။မြန်မာလိုလည်းကျွန်တော်တို့ page ကနေပြီးတော့ပြန်ပြီးတော့ပြောပြပေးထားပါတယ်အဲ့ဒီရဲ့သူပြောခဲ့တဲ့စကားတွေရဲ့ပုံမူတည်ပြီးကျွန်တော်ကပြန်ပြီးစဉ်းစားကြည့်တယ်ပေါ့နော်သူဘာပြောခဲ့လဲဆိုတော့သူ့ရဲ့အဖြေကသူဘာမှမလုပ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်မျိုးတက်ရောက်တယ်အသင်းမှာဒဏ်ရာရကစားသမားတွေများနေတယ်တသင်းစာရှိတယ်โอเคဒါဟာလည်းမှန်ကန်တဲ့သူပြောတာမမှောင်မှန်တယ်ဒီအတွက်ကြောင့်သူလည်းဘာမှမလုပ်နိုင်ဘူးဆိုတဲ့အဓိပ္ပာယ်မျိုးသူတက်ရောက်တယ်တချို့သောကစားသမားတွေကိုတော့သူကကောင်းမွန်တဲ့ positive ဆိုတဲ့အမြင်သူ့မှာရှိရတယ်။ဒါပေမဲ့ဒီပွဲရလက်ကြောင့်တော့ disappointing ဖြစ်တယ်။ That's all. အော်ဒါတော့ကျွန်တော်ပြောချင်တာဒဏ်ရာကစားသမားတွေရှိနေလို့သူဘာမှမလုပ်နိုင်ဘူးဆိုတဲ့စကားလိုမျိုးပေါ့နော်။အနည်းဆက်ဆုံးပြောရမယ်ဆိုဒီလိုမျိုးဆိုရင်ကျွန်တော်တော့လက်မခံနိုင်ဘူး။ဒဏ်ရာဆိုတာကဒီဘက်ဘောလုံးလောကမှာဒဏ်ရာမကင်းတဲ့အသင်းဆိုတာမရှိဘူး။ပြီးတော့ဒီဒဏ်ရာဒီကိုကြိုတင်ကာကွယ်ပြီးတော့အသင်းတစ်သင်းက squad တစ်ခုကိုပေါ်ဆောင်ထားမှာ squad မှာလူများတယ်ပွဲမစီအခုဖြစ်နေတဲ့ပြဿနာကဒါပဲပြီးတော့နောက်တစ်ခုရှိရကျွန်တော်တို့ဘလောက်ကြီးပဲဒဏ်ရာရနေပါစေ team တစ်ခုမှာ form တစ်ခုရှိတယ် formation တစ်ခုရှိတယ်ကစားပုံကောင်းကောင်းပုံပုံတိတိကျကျတစ်ခုရှိတယ်ဆိုရင်အကောင်းနေတဲ့ကစားသမားဥမာအန်ကူကူမပါနိုင်ဘူးဗျာ okay အန်ကူကူမပါနိုင်ဘူးဆိုပြီးတော့ကျွန်တော်တို့က team တစ်ခုလုံးပြတ်သွားမှာလား regain မပါနိုင်လို့ဆိုရကျွန်တော်တို့က formation တစ်ခုလုံးပြတ်သွားမှာလားအဲ့တော့ regain မပါနိုင်ရင်လဲပါနိုင်တဲ့ကစားပုံမူတည်ပြီးတော့တူတီဆောက်ထားတဲ့ကစားပုံကောင်းကောင်းတစ်ခုထဲမှာအံဝင်အောင်အနည်းဆက်ဆုံးကစားနိုင်ရင်ကိုပဲ result ကောင်းတစ်ခုကိုကျွန်တော်တို့ကဖန်တီးနေနိုင်မယ်လို့ကျွန်တော်ထင်တယ်ဒဏ်ရာကစားသမားတွေကိုလက်ညှိုးထိုးပြီးတော့သူတို့တွေဒဏ်ရာနေတော့ငါတို့ဘာမှမလုပ်ပေးနိုင်ဘူးဆိုတော့ဇလန်ကတော့စပြီဒီကစားသမားတွေပြန်လာတဲ့တနေ့ကျရင်ဘောချက်စီနိုဘာလုပ်ပေးမှာလဲဒါတို့ကျွန်တော်တို့အဖြေရှာရလိမ့်မယ်မင်းကိုမေးရလိမ့်မယ်အဲ့တော့ကျွန်တော်
Chelsea fan တယောက်အနေနဲ့ကျွန်တော်ရဲ့တယောက်တည်းတူတဲ့အမြင်ကတော့ကျွန်တော်ဒါပေါ့နော်ပထမ Graham Potter ကို sack လုပ်လိုက်ပြီးနောက်ပိုင်းမှာလမ်းဘက်ဝင်ရောက်လာတဲ့အချိန်ကျွန်တော်တော်လေးစိတ်ပြက်မိတယ်။ဒါကျွန်တော် legend တယောက်ပြောင်းလာတယ်ဆိုတာလက်ခံပါတယ်။ဒါပေမဲ့အဆင်မပြေဘူးဆိုတာကျွန်တော်သိပြီးသား။ဒါပေမဲ့ဒီအဲ့ရာသီဟာပြီးခဲ့တဲ့ရာသီကကျွန်တော်အားလုံးအတွက် free hit ရာသီအနေနဲ့သတ်မှတ်ပြီးတော့နောက်ရာသီအတွက်ငါတို့ဘာတွေလုပ်ကြမလဲဆိုပြီးတော့စဉ်းစားတဲ့အခါမှာနီးပြခေါင်းနေအင်တာဗျူးလုပ်တာရေးနီးပြခေါင်းနေရွေးချယ်ဖို့အတွက်သူတို့ဘက်ကပြင်ဆင်ခဲ့တယ်ဒါပိုင်ရှင်တွေဘက်ကပေါ့နော်ဒရိုက်တာတွေဘိုးတော်ဒရိုက်တာတွေဟာပြီးတော့သူတို့ခန့်ထားတဲ့ sporting director တွေအဲဒီတော့ Christopher Vivier တို့ကပါတယ်ပေါ့နော်ဒီလိုသူတို့အားလုံးဆုံးဖြတ်ချက်နောက်ဆုံးချလိုက်တာဟာ Pochettino နဲ့အနီးဆက်ဆုံးနဲ့အဆင်ပြေဆုံးဖြစ်မယ်လို့သူတို့တွေးခဲ့ကျွန်တော်ကအဲ့တုန်းကတော်တော်လေးကို Chelsea fan တွေကြားမှာ welcome မဖြစ်တဲ့သူတယောက်လို့ပြောလို့ရတယ်ကျွန်တော် for Justino ကိုနည်းနည်းလေးပြော့ညံ့တဲ့အတွက်ကြောင့်မကြိုက်ဘူးကျွန်တော် Chelsea နီးပြတွေရဲ့အချင်းလာတမိုင်းလျှောက်မှာအောင်မြင်ခဲ့တဲ့နီးပြတွေ draw များ aggressive ဖြစ်တဲ့နီးပြတွေများတယ်စီကန်တအားကြီးတဲ့နီးပြတွေများတယ်နီးစနစ်ပိုင်းထက် man management ကိုတော်တော်လေးအားကိုးတဲ့နီးပြတွေများတယ်ဒါ Mourinho ဆိုလို့ရှိရင်လည်းတပွဲတို့ကွင်းထဲကနီးစနစ်တွေထက်တခါရောက်ရှုရှင် management လုပ်တဲ့ player တွေပုံမှန် management လုပ်တဲ့ပုံစံကပို့ပြီးတော့အားရဖို့ကောင်းတယ် team ကို human resource နဲ့ထိန်းချုပ်ထားတဲ့ပုံစံအရင်သဘောကျတော့ကောင်းတယ်ပေါ့ချက်စီနော်ဒီလိုပုံစံမဟုတ်ဘူး technical တွေနဲ့သွားတဲ့ပုံစံမျိုးလို့ကျွန်တော်မြင်တယ်အဲ့တော့အဲ့တုန်းကဆိုလို့ရှိရင်ဒါ Luis Enrique ရှိတယ်ဒါ Germany ပြလုံနေတဲ့ Hansi Flick လည်းသတင်းထွက်တယ်ဒါ Chelsea ဘွဲကြီးလာကြည့်တယ်အဲ့ထဲမှာ Pochettino ကိုသူတို့ရွေးချယ်ခဲ့လို့ပြောလို့ရတယ်အဲ့တော့ဟိုနောက်ဆုံးတော့ရွေးချယ်ခဲ့ပြီဖြစ်တဲ့ကြောင့်ဒီနီးပြနဲ့ကျွန်တော်တို့ရှေ့ဆက်သွားမယ်ဒီနီးပြဘယ်လောက်ထိခံမလဲဆိုတာကိုလည်းကျွန်တော်တို့နည်းနည်းလေးတော့စဉ်းစားကြည့်ရအောင်ဗျာ Okay ဟုတ်ဒီနီးပြကိုခန့်လိုက်တယ်ဒါဘုတ်ဖွဲ့တွေပိုင်ရှင်တွေနဲ့လည်းအနည်းငယ်တော့ကျွန်တော်တို့ဒီဗီဒီယိုလေးမှာပြောရအောင်ကျွန်တော်လူဝဲတာပေါ့လူတွေတော့ဝဲနေတယ်မဝဲဘူးမဟုတ်ဝဲတယ်ဗျာဒါကျွန်တော်တို့Chelsea ဆိုတဲ့အစင်လာတစ်ခုမှာလူမဝဲဘူးဆိုတာခက်ရှားရှားရယ်အခုချိန်ထိလည်းလူဝဲနေတော့မယ်အရင်တော့ကလည်းလူဝဲရိုမန်လက်အောက်မှာလည်းလူဝဲတယ်အခုလည်းလူဝဲတယ်ဒါပေမဲ့ဟိုကိုကစားကျင်နေတာစက်သားရင်ဖြစ်တာဟုတ်ကိုနဲ့မတည့်တဲ့ဝတ်သားဟင်းဝယ်လာလို့တော့မရဘူးရ။ဒါလေးကိုတော့ပိုင်ရှင်နေနေနဲ့နားလေပြရ။အဲ့တော့ကိုကစက်သားဟင်းနဲ့တည့်မှာမဟုတ်လို့ဝတ်သားဆိုအစီတက်မယ်။အာကျမကြီးမကောင်းဖြစ်မယ်။တွေးတိုးမယ်။ဒါကြောင့်ဝတ်သားဟင်းမစားခြင်းဘူး။အဲ့တော့စက်သားဟင်းလေးဝင်ငါတို့ဒီအတွက်တင့်တော်မယ်ဆိုတော့ तू ကဝတ်သားဟင်းဝယ်။ဒါအမှန်တော့နည်းနည်းမှားတယ်။ကျွန်တော်အိုင်ဒီယာဘာရလဲဆိုတော့ဒီ transfer ကာလကိုပြန်သွားတဲ့အခါမှာအခုဖြစ်နေတဲ့ပြဿနာကဂိုးမသွင်းနိုင်တာအဲ့တော့ဒီဂိုးမသွင်းနိုင်တဲ့ပြဿနာရဲ့နောက်ွယ်မှာဘာလဲဆိုတော့တိုက်စစ်မှုနီကိုလက်ဂျက်ဆင်တယောက်တည်းကိုအားကိုးနေရတယ်နီကိုလက်ဂျက်ဆင်တယောက်တည်းကိုအားကိုးနေရတော့ကျွန်တော်တို့ဒေါ်ရီဒုက္ခရောက်ဒီတော့ transfer ရာသီကိုပြန်ကြည့်တဲ့အခါမှာ transfer ရာသီမှာ Vlahovic နဲ့ဒါ Lukaku ကို changes လုပ်ပြီးတော့ကိုကအလိုက်ပေးရမယ့်အနေအထားမျိုးထိဖြစ်ခဲ့ဘူးကျွန်တော်ဟာ Vlahovic ကိုအရန်ကြိုက်တဲ့ဒါလူတယောက်ပါအာကျွန်တော်ဂျူဗင်တက်အသင်းမှာဗလာဟိုဗစ်ခီးဆာရောတအားကြိုက်ပါတယ်ဒါခီးဆာဆိုခီးဆာအဖေဆိုလဲဒါအီတလီမှာအရန်ကောင်းခဲ့တဲ့ပလေယာတယောက်ခီးဆာဆိုလို့ရှိရင်လဲဒန်ယာမြရခင်မှာဆိုလို့ရှိရင်တအားကောင်းတဲ့ပလေယာတယောက်အဲ့တော့ခီးဆာနဲ့ပြီးလို့ရှိရင်ကျွန်တော်ဗလာဟိုဗစ်ကိုဒုတိယအကြိုက်ဆုံးမှာဗလာဟိုဗစ်ဟာလက်ရှိကမ္ဘာထိပ်တန်းတိုက်စစ်မှုတွေတဲ့ကအခုအချိန်မှာအသက်အရွယ်လည်းအရန်မကြီးသေးဘူးနောက်3လနှစ်လာလို့ရှိရင်လဲနှုံးလေးနှစ်နေလို့ရှိရင်လဲဒါ higher level တခုကိုထပ်ပြီးတော့နောက်တစ်ဆင့်မြင့်လာနိုင်လေလို့တော့ကျွန်တော်ထင်တယ်။ Florentina မှာလည်းတော်ကောင်းခဲ့တယ်၊ Juventus တက်မှာလည်းဒီအတိုင်းပဲ။အဲ့တော့ဒီလိုကစားသမားမျိုးဟိုဘက်ကဗန်ဒိုက်အဆင်ပြေချင်မှာ keep လုပ်ဖို့ဆိုတာတဲ့။ Pochettino ကနေပြီးတော့ပြောခဲ့တဲ့စကားတစ်ခုရှိတယ်။ဒါဟာဒီစကားက Fabrizio Romano တို့ Athletic တို့မှာလည်းရှိခဲ့ဘူးတဲ့စကားပါ။ဒီကနေပြီးတော့ပြန်ပြီးတော့ကိုးကားပြီးကျွန်တော်မြန်မာ page တွေကိုကျွန်တော်ကိုယ်တိုင်ရောပြန်ပြောတာဖြစ်ပါတယ်။ Pochettino ကဘာနဲ့နောက်ဆုံးအဆုံးသတ်သွားလဲဆိုတော့ Vlahovic ကိုမလိုပါဘူး။ငါတို့ဒီနီကိုလက်ဂျက်ဆင်ရဲ့ဘရိုယာရဲ့နဲ့လုံလောက်တယ်ဆိုတဲ့အနေအထားမျိုးအနည်းဆက်ဆုံးပြောရတဲ့အခါမျိုးကျွန်တော်တို့တွေ့ခဲ့ရတယ်။အခုတော့သူဒီလိုတာဝန်ယူမလဲပေါ့။ဒီဘက်ကတော့ကျွန်တော်ကပရိုချက်စတီနိုကိုမေးရလိမ့်မယ်ထင်တယ်။အဲ့တော့နောက်လာမဲ့ပွဲတွေကတော်တော်လေးယူတော့စိတ်ပြက်ပြီးတော့ရင်ခုန်ဖို့လည်းတော်တော်ကောင်းမယ်လို့ကျွန်တော်ထင်ပါတယ်။အာနောက်ထပ်ပရိုချက်စတီနိုနဲ့ပတ်သက်လို့ပြောချင်တာကအသင်းတိုင်းမှာတော့ဆုံးရှုံးမှုတွေရှိကြတယ်ဗျာ။ဒါတော့ဟိုဒန်ယန်ကဆုံးရှုံးတာကိုကျွန်တော်ပြောအဲ့ဥပ္ပီဗျာကျွန်တော်စပါ့ကိုကြည့်။ဟိုသူစပါတဲ့ထိတ်တန်းကိုသူရှင်ကိန်းကိုဆုံးရှုံးထားတယ်အခုမှရောက်လာတဲ့နီးပြအစ်စ်ကစားသမားအင်အားဖြည့်တင်းမှုဆိုတာလေကျွန်တော်ဂျိမ်းမက်ဒင်ဆန်ရှိတယ်ဒါနာမည်ကြီးတဲ့မှာဆိုလို့ရှင်ဘရန်ဒန်ဂျွန်ဆန်ရှိတယ်
အဲဘရန်ဂျွန်ဆန်တို့ရဲ့ level အဲ့လောက်ကြီးမဟုတ်ဘူး James Madison ကတော့ကောင်းပါတယ်ဒါအသင်းတိုင်းလိုချင်တဲ့အနေအထားမျိုးရှိဒီလောက်ပဲအားဖြည့်ထားကျန်တဲ့ကစားသမားတွေကကျန်တဲ့အရင်တည်းကရှိပြီးသားဘစ်ဒင်ကစားသမားတွေကိုသူပြန်ပြီးအသုံးပြုနေတာဒါပေမဲ့စပါအသင်းကိုသူတီဆောက်နေတာကာလာဒိုအတွင်းမှာသူကသွားချင်နေတဲ့ပုံစံတစ်ခုကိုလမ်းကြောင်းပေါ့တယ်ကျွန်တော်ပြောတာညီကိုတို့အကုန်လုံးစဉ်းစားကြည့်လို့ရတယ်နော်ဒါတော့ဟိုချက်စီအနေနဲ့အခုလာတဲ့ပွဲတွေမှာဘာကစားချင်တာအန်ဆိုဖာနန်ဒက်ကိုနံပါတ်10ရုပ်ကစားကစားတယ်။တစ်ချိန်လုံးညာဘက်တိုက်စစ်ကိုပဲသွားနေတယ်။ဒါဘိုးပေါင်းတဲ့ပွဲဆိုတော်တော်ရင်ခုန်မှုကောင်းနေပြ။ဒုတိယတိုင်းမှာဒုတိယပိုင်းမှာကိုကဂိုးရမလားအောင်မိတယ်။ဘိုးပေါင်းကကန်ကောင်းလို့ကိုကဂိုးမသွင်းသွားတဲ့နေထားတဲ့ movement တွေအများကြီးပဲ။တင်းကိုဘယ်လိုက leadership လုပ်မှာလဲ။တီယာဂိုဆေးဗာကိုနောက်နှစ်ကျလို့ရှိရင်အသက်ကြီးရင်မို့လို့တင်းကောင်းဆောင်မပေးဘူး။အဲ့မှလည်းပြဿနာကြီးရှိမယ်လို့ထင်တယ်။ပြောနောက်ထပ်တစ်ခုပေါ့တီယာဂိုဆေးဗာရဲ့အသက်အရွယ်နဲ့မိနစ်90ကစားဖို့ကတော့ခက်ခဲလာပြီလို့ကျွန်တော်မြင်တယ်။ရောတီယာဂိုဆေးဗာကိုပွဲထိန်အနေနဲ့ကျွန်တော်အမြင်ကဒစားစီကိုသုံးမယ်၊ကိုဝဲကိုသုံးမယ်၊ချဲဝဲကိုသုံးမယ်။အဲ့လိုသုံးပြီးလို့ရှိရှင်မှဒါဒစားစီဖြစ်ဖြစ်ကိုဝဲဖြစ်ဖြစ်တီယာဂိုကိုအနာပေးပြီးတော့မိနစ်60လောက်မှာတီယာဂိုဆေးဗာကိုပွဲထိန်တဲ့အနေနဲ့ကစားခိုင်းတာကပိုပြီးအသင့်တော်ဆုံးပဲ။ဒါကျွန်တော်ရဲ့အမြင်ပါ။ဟောပေါ်ချက်စီနိုကိုတိုင်းကလည်းဒါတော်တော်လေး pressure တွေများနေပြီလို့ကျွန်တော်မြင်တယ်။အပိုင်ရှင်တွေကတော့သူ့ကိုတတ်နိုင်လောက်တော့ခွင့်ရေးပေးဦးမှာပါ။တော်တော်လေးစိုးရင်ပိုကောင်းတဲ့အနေထားငါးပွဲကစားတယ်ငါးမှတ်ပေးရတယ်။ရှေ့ကာလလာတဲ့ကာလမှာ November December လောက်မှာ Chelsea တင်းကပွဲချက်ကာလနဲ့ရင်ဆိုင်ရလိမ့်မယ်။ဒါတော့မှ Champion League မရှိဘူး Europa League ရှိဘူးအစိမ်းရောက် Conference League လည်းမရှိဘူး။ဒီလိုအနေပြားပြွေကြားထဲမှာတပတ်တပွဲလောက်ကန်ရတဲ့ Premier League ကိုရပ်လက်မကောင်းအောင်ရပ်လက်ကောင်းလာအောင်မပြုတ်လုံးနဲ့ပေါ်ချက်စီနိုးတော့ကျွန်တော်ဘလို့ယူခါကြရင်တော့ဒါဗီဒီယိုရဲ့နောက်ဆုံးအဆုံးသက်လေးအနေနဲ့ကျွန်တော်ရဲ့တူးတဲ့အမြင်လေးကိုတော့နည်းနည်းလေး sharing လုပ်ချင်တယ်ဒါအခုခေတ်ကဘောလုံးလောကမှာဆိုလို့ယူချင် project ပေါ့နော် project ဆိုပြီးလူတွေကပြောကြတယ်ကျွန်တော်ဘယ်တော့မှဒီ project တွေကိုမယုံခဲ့ဘူးဟို future talent future talent နေရှိတယ်ဒါအနာဂတ်တော့ငါတို့ကလူကြိုဝယ်ထားတယ်ဒါတွေကိုလည်းဒီခါကျရောက်ရှင်တိတ်ပြီးအယုံကြည်မရှိဘူးဟောအနာဂတ်ဆိုမမြင်ရအောင်ပြစ်ဆုတ်ပံဟာအဓိကရောအသင်းမှာအနာဂတ်ကစားသမားတွေနဲ့ပြည်ညံ့တယ်အနာဂတ်ဆိုတော့ကျွန်တော်မမြင်ရတဲ့အကြောင်းကျွန်တော်ရဲ့ရှေ့ကိုဟိုတိုင်းမရှင်းနေပါရင်လည်းခုံပြီးသွားလို့ရတယ်လည်းမဟုတ်ကြည့်လို့ရတယ်လည်းမဟုတ်အဲ့အတွက်ကြောင့်ရှေ့မှာဘာဖြစ်လာမလဲဆိုတာလည်းကျွန်တော်မသိနိုင်ဘူးမသိနိုင်ပဲဒါတွေကိုကန်ဆယ်မဲ့ဖောက်တယ်လို့မျိုးဟိုထီထိုးတယ်လို့မျိုးထိုးပြီးဝယ်ထားတယ်အနေထားမျိုးထီလက်မှတ်ကိုကင်ထားတာမဟုတ်ဘူးပောက်ထားတယ်ထီလက်မှတ်ကိုကင်ထားတာမဟုတ်ဘူးပောက်မယ်လို့ထင်တဲ့ထီလက်မှတ်ကိုဝယ်ထားတာအရင်တော့ risk များတယ်ဗျာမဖြစ်လာခဲ့လို့ရှိရင်နောက်3နှစ်နေနဲ့ဘယ်တော့မှအသင်းကခေါင်းထောင်လိုက်တာမဟုတ်တအားစိုးရင်ဘူးကောင်းပါတယ်အော်ဒီအချိန်မျိုးတော့ရင်ဆိုင်နေရတယ်လို့ကျွန်တော်မြင်တယ်အဲ့တော့ဒီဗီဒီယိုရဲ့အဆုံးသက်လေးနဲ့နောက်ဆုံးစကားလေးကတော့ဘာဖြစ်မလဲဆိုတော့ပေါ်ချက်စီနိုဒီပုံစံနဲ့ဆက်သွားရင်တော့ဒါဒီဇင်ဘာကြော်ပါမလားဆိုတဲ့စကားလေးပဲကျွန်တော်ပြောချင်ပါတယ်ဟုတ်ကဲ့ပါကျွန်တော်ရဲ့ဒီဗီဒီယိုလေးကိုကြိုက်နှစ်သက်တယ်ဆိုလို့ရှိရင်တော့ဒါ like and share ပြီးတော့ကျွန်တော်ရဲ့ Chelsea MM0 ရဲ့ page လို့ follow လုပ်ထားပြီးကိုကြောင်းဆိုချင်ပါတယ်ဗျကျေးဇူးများကြီးတင်ပါတယ်နောက်ထပ် podcast တွေမှာပြန်လည်ပြီးတွေ့ဆုံကြပါတယ်